အားလုံးပဲမင်္ဂလာပါဗျ Real Record Channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ဗျကျွန်တော်နေထွေမြမားစရိတ်ခေါင်းစဉ်အောက်ကနေပြီးတော့မြမိုင်းတွင်သွားလာပြတဲ့ခီးစဉ်တွေကိုဒီကဓာတ်မြွေတင်ဆက်ပေးနေတဲ့နေရာမှာအခုက Episode 75ရဲ့အစိတ်ပိုင်းတစ်ခုဖြစ်ပါတယ်ဒါကရန်ကုန်ပုဂံမန္တလေးစကိုင်းခီးစဉ်ရဲ့အပိုင်း9ဖြစ်ပါတယ်ဒီစီဇန်မှာတော့ဆူလာမဏိဖရာကြီးရဲ့ပြတ်သက်ကြီးဖရာရဲ့ပြီးသွားလို့ရှိရင်နာမည်ကျော်ပကံရဲ့စီစာညက်နေခြင်းအစတွေဒါတွေကိုမျှဝေပြီးသွားမဲ့အစီအစဉ်ဖြစ်ပါတယ်ပြီးတော့ပကံမြို့ဒီမှာသွားပြီးတော့ဟိုအတီးရွတ်တုတ်လေးတွေအဲ့ဒါလေးတွေနာမည်ကြီးတဲ့ဆိုင်တခုရှိရလို့ပြောပါတယ်အဲ့ဒီကိုလည်းသွားပါမယ်ခုကျွန်တော်တို့ဆူလာမဏိခုဖရာကြီးစီကိုညနေဘက်အားထပ်သွားတာပါညနေရက်နှောင်းပိုင်းကာလဖြစ်နေတဲ့အခါကျတော့မြင်ကွင်းတွေကတော့လုံးဝကိုပဲတကယ်အညာနှွေမြင်ကွင်းကိုခံစားနေရပါတယ်တွေ့မြင်နေရပါတယ်ဒီမှာစိတ်နဲ့နွားနဲ့ရောကြောင်းတယ်နော်ဒီမှာဆိုလို့ကြည့်နွားရဲ့အများကြီးပဲဒါကိုဒီလိုနွားမျိုးနှစ်ပြာလို့ခေါ်တယ်လို့ပြောတယ်ဗျကျွန်တော်ကဘယ်တော့မှနွားပြာဆိုအပြာဟိုကြီးရောင်ဆက်ဆက်ဆိုတော့မဟုတ်ဘူးဒီလိုနွားကိုခေါ်တာဟုတ်ကဲ့ဂူကတော့ဆူလာမဏိဂူဖျားကိုရှောက်ပါပြီဖျားကိုဝင်ရောက်ဖူးမျော်လည်လာပါမယ်ဒူရဲကြီးမားတဲ့ရှီဟောင်းဖျားစေတီတွေကိုဖူးမြင်ရတဲ့စိတ်ကတာမန်ဖျားတစ်ခုကိုတွားရောက်ဖူးမြော်တဲ့ခံစားမှုမျိုးနဲ့တော့မတူပါဘူးဒီဆူလာမဏိဂူဖျားကိုနေရပရိစီသူမင်းကအေဒီ1183မှာတည်ခဲ့တယ်လို့ဆိုပါတယ်ဖျားတို့မှာ62ချက်ရှိတယ်လို့လည်းပြောထားပါတယ်မြောက်ဖက်ဆင်ဝင်မှာစိုက်ထူထားတဲ့၆ဆာအရတော့ကုသိုလ်ရဖို့အတွက်နေရပရိစီသူမင်းကဖျားတည်ခဲ့တာလို့ဆိုပါတယ်ဆူလာမဏိဂူဖျားကညောင်မျိုးအနောက်တောင်ဘက်3မိုင်ခွာဒမယံကြီးဖျားနာမှာတည်ရှိနေတာဖြစ်ပါတယ်။ဒီဖျားကကြီးမားတဲ့ဖျားတွေနဲ့ပုဂံခေတ်ကနောက်ဆုံးတည်တဲ့ဖျားလို့ဆိုပါတယ်။ဖျားကနှစ်ထပ်ဂူဖြစ်ပြီးတော့4000ပတ်နက်ပေါ်မှာတည်ထားပါတယ်။မျက်နှာ၄ဘက်မှာအံငံမအူး၄ခုတည်ဆောက်ထားပြီးတော့အရှိဘက်မုတ်ကနည်းနည်းကြီးကြီးတည်ဆောက်ထားတာလို့သိရပါတယ်။တည်ဆောက်ပုံကသမိညုဂေါရဘလင်ထီလိုမင်းလိုဖျားတွေနဲ့ခက်ဆင်ဆင်တူပေမဲ့လို့ဆူလာမဏိဂူဖျားကကောရပလင်နဲ့ထီလိုမင်းလို့တို့ရပို့ပြီးအနုစိတ်တည်ဆန်းပြရယ်ပြီးတော့အခုလိုမျိုးနိုင်ရန်စည်းပကြီးတွေကအတော်များများတွေ့နေရသေးတယ်ဖျားစီတစုလည်းဖြစ်ပါတယ်စနေရာစုကနေ19ရာစုတွင်နိုင်ရန်စည်းပကြီးတွေကိုဖျားရဲ့အတွင်းဘက်နိုင်ရန်တွေမှာအစဉ်တန်းစားအနေနဲ့တွေ့ရပါတယ်တောင်ဝက်နိုင်ရန်ကပုံတွေကတော့18ရာစုပကံသားတွေရေးဆွဲတာလို့ဆိုပါတယ်ဗုဒ္ဓနဲ့ရှုံနှံပုံမြင်အချို့တွေကတတဝါရီပြီးတော့မြတ်စွာဘုရားဆင်းနုတော်ရီယဟန်မြတ်စွာဘုရားရဲ့ပုံရိပ်တော်ရီယဟန်တန်ဃာရဲ့ပုံတွေကိုလည်းထည့်သွင်းရေးဆွဲထားတာတွေ့ရပါတယ်ဒီဘုရားမှာအကောင်းဆုံးအင်္ဂလိပ်အနုလက်ရာဖြစ်တဲ့ပန်းဆွေပန်းမျောတိုင်ဖုံးပန်းစတဲ့အနုစိတ်ပန်းတော့ပန်းတမော့လက်ရာတွေအပြင်အင်္ဂလိပ်ချူပန်းချူးနွယ်ရုပ်ကြွပချီတွေအပြင်ဆုလွင့်တန်ခဲပန်းတွေကိုလည်းကြည့်ရှုနိုင်ပါတယ်ဒါကခုနပြောတဲ့ကြောက်စာချက်ပါဒီမှာတရားတဲ့ရုပ်ပွားတော်တွေကအတော်လေးတပ်ပေတာကိုတော့သတိပြုမိပါတယ်ဒါကဘောရကုတ်တက်တက်လှေကားဗျအခုတော့တက်ခွင့်မပြုတော့ဘူဒီပြားက1995ငလျင်တန်ကြောင်းအစိတ်ပိုင်းချုပ်ပျက်စီးတယ်အဲ့ဒါကိုပြင်ပြင်ဆင်တယ်1990မှာလည်းပြင်ဆင်ခဲ့တယ်အဲ့ဒီနောက်မှာ12ရာစုပကြီးတွေကအကုန်နီးပါးလောက်ပျက်စီးကုန်ပြီးတော့ပေါင်းကူးမျက်နှာချက်ဒီပေါ်မှာတော့အခြားပကြီး40ရာခိုင်နှုန်းလောက်ကျန်နေသေးတယ်လို့သိရပါတယ်
်မြင်ကြီးထဲမှာမျက်နှာလေးဘက်စလုံးမှာဗုဒ္ဓဆင်းနုတော်တဆူစီကေဝတ်စံပြောသတင်းသုံးနေပါတယ်နိုင်ငံဒီမှာမုတ်ကတ်တွေလုပ်ပြီးတော့ဘုရားဆင်းနုတော်တွေကိုတဆူကြစီပလီနေနဲ့ပူဇော်ထားရှိတာဖြစ်ပါတယ်မှန်တဲ့ရာဇဝင်တော်ကြီးမှာကတော့ပြည်သူလူထုကတော့စီးပွားကိုဆောင်တော်မူ၍နိဗ္ဗာန်မတ်ဖို့အလို့ငါလှိုင်းနှဆင်းရှိသောကြီးစွာသောကောင်းမှုတော်ကိုတည်တော်မူ၍ဆူလာမနိဟုသောအမည်ကိုသမုတ်တော်မူ၏ဟုရေးသားခဲ့ကြောင်းသိရပါတယ်အင်မတန်ကြီးညိုတပ်ပွေပွေရာရုပ်ပွားတော်တွေပါ Okay ကျွန်တော်တို့နောက်တနေရာကိုဆက်ပြီးတော့သွားမယ်ညနေစီးစာဘက်ကိုရောက်လာပြီဖြစ်တဲ့အတွက်စီးစာမြင်ကွင်းကိုကြည့်ဖို့စည်းစာကြီးတဲ့ဂုံးတွေရှိတဲ့နေရာတွေကိုအချို့သွားနေရပြီဖြစ်ပါတယ်။အချင်းကတော့ဒီလိုမျိုးစည်းစာကြည့်ဖို့တော့ဖျားစီဒီဘောကနေပြီးတော့ကြည့်ကြပါပဲ။တိုးတော့လဲရေရှည်မှာကြတော့ဒီဖျားစီတော်ကြီးရဲ့ကြံ့ခိုင်မှုအဲဒီနောက်ဒီအချို့တွေဆိုလို့ရှိရင်လည်းဘာသာရေးရမလျော်ညီတဲ့နေထိုင်သွားလာမှုတွေကြောင့်မလို့အခုနောက်ပိုင်းမှာတော့ဒါတွေကိုပိတ်ပင်ပြီးတော့စီစာကြည့်ရတဲ့အတွက်ဂုံးတွေတီးကြစီလုတ်ပြီးထားတာရှိပါတယ်။အဲဒီဂုံးတွေဘောကနေကြည့်တဲ့ကြည့်လို့ရပါတယ်။ဒီမြင်ကွင်းလေးဆိုလဲအတော်ပကြီးဆန်တဲ့မြင်ကွင်းလေးလို့ပဲပြောအောင်ပါပဲ။အဲတခုတော့ရှိတယ်အနားရောက်လို့ရှိရင်တော့သူကဖုံတော့ရှိတယ်။ဒီလိုနေမှာမှန်လုံလေးနဲ့တွိုင်းရင်တော့ပိုအဆင်ပြေတယ်။ကျွန်တော်တို့ကတော့အိုးဝင်တဲ့ဒီခီးစင်မှာတွားနေတာဖြစ်ပါတယ်။ဒါပေမဲ့ဆူဆူရွရွတော့ဓမ္မအဝါမဖြစ်ဘူးတော့ဒီလိုနေရာဒေသမှာစိတ်ထဲမှာပို့ပြီးသွက်တယ်လို့တော့ခံစားရသေးတယ်။အများကြီးလည်းညွားရ။နေရမဟုတ်ဘူး။ဟုတ်ကဲ့။ပြတ်တက်ကြီးဖျားကိုရောက်ပါပြီ။ပြတကြီးဘုရားကကွန်းတောင်ပေါင်းလှိုင်နှစင်ကူဘုရားဖြစ်ပြီးတော့ AD 1249မှာကြဆွာမင်းတည်ထားခဲ့တာလို့သိရပါတယ်။ကြဆွာမင်းကတီဟိုပြန်ဓမ္မတိရိမဟာထေရအတွက်တိဆောက်ပေးခဲ့ခြင်းဖြစ်ပြီးတော့ပြတရာနေမှာစတင်တည်ခဲ့တဲ့အတွက်ပြတရာဘုရားလို့ခေါ်ခဲ့ကြပါတယ်။ဘုရားတည်ပြီးမကြာခင်မှာပဲကျဆွာမင်းနှိမ့်စာရောက်လို့ဖရာအပီးမတတ်နိုင်ခဲ့ဘူးလို့ဆိုပါတယ်ဒီမှာဘုမြရတဲ့ရုပ်ပွားတော်ကလည်းကြီးညိုစရာတပ်ပေတဲ့အသွင်တံနဲ့ဖူးတွေ့ရပါတယ်ဒီပြတရာဖျားကိုအခုချိန်မှာတော့ပြတ်တက်ကြီးဖျားလို့ပြောင်းလဲခေါ်ကြပါတယ်ပြတရာဖျားမှာအုတ်စီအုံနဲ့လက်ရာတွေနဲ့ပေါင်းကူအမိုးခုံးတွေကလေလာစရာတစ်ခုဖြစ်ပါတယ်ဒါကအပြင်ကိုလှမ်းမြင်ရတဲ့မြင်ကွင်းဒီပြတ်တက်ကြီးဖျားရဲ့အဝင်မုန့်တဲ့အမိုးခုံးနှစ်ခုကြားမှာလွတ်နေတဲ့လေယာဉ်နဲ့ထားပြီးတိဆောက်ထားပါတယ်ဒါကလည်းထူးခြားတဲ့ပကံမှာရှိနေတဲ့ဖျားရည်တွေမှာထူးခြားတဲ့အသွင်တံဖြစ်ပါတယ်ဒီနေရာနေကြည့်ရတဲ့မြင်ကွင်းဒီလိုမျိုးမြင်ကွင်းဒီစင်းတူတော် ਨੇ တမျိုးလေးပဲဗျပုံမှန်ဖူးတွေ့နေကြမျိုးမဟုတ်ပဲ ਨੇ ဒီလိုအစင်းအသွင်အပြင် ਨੇ နောက်ခံ ਨੇ ဆိုတော့လေโอเคကျွန်တော်တို့အခုကတော့စီစာမြင်ကွင်းပကံရဲ့စီစာနာမည်ကျော်ပကံရဲ့စီစာကိုခံစားဖို့အတွက်ကျွန်တော်တို့ကျွန်တော်တို့ရဲ့ဥဝေစီယာကုပေါကြီးလက်ညွန်တဲ့နေရာကိုသွားနေပါတယ်ရောက်ပြီးဂုံဒီနေရာမှာသူကဂုံလေးလှုပ်ပေးထားတယ်အဲ့ဒီရဲ့ဒီဘက်မှာတော့ဟိုမိုးရင်းနေပါဆိုတော့ဒီဘက်ရည်ရှိမလားမသိဘူးအဲ့ဒါဆိုတော့ပို့လှမလားမသိဘူးဒါကတော့ဒီဂုံလေးအတိုင်းအပေါ်ကိုတက်သွားရမယ်အဲ့ဒီအပေါ်မှာကကြတော့ဒါကဆန်းဆက်ကြည့်ဖို့အတွက်ဂုံလေးလှုပ်ပေးထားတာအဘောကတက်နေတာအဲ့ဘောနေပြီးတော့ဆန်ဆက်ကိုကြည့်ဒီဘက်ကလူနေနေရှင်းတယ်ဟိုဘက်ကကျတော့ဆူလာမူနီဘက်ကကျတော့လူများလို့အဲ့ဒါကဒီဘက်ကိုလာတာကျောင်းလက်ထိုက်တဲ့နောက်တော့လူရှိရပြဘေးပဝန်းကျင်ကိုမြင်ရတဲ့မြင်ကွင်းနေပါ
ဟိုးမျက်စိတဆုံးထိကောင်းကင်ဘုံကိုလှမ်းမြင်နေရတယ်ဒီမြင်ကွင်းအချင်းနဲ့ပဲဆရာဇော်ကြီးရဲ့ကြပြတပိုင်းတစလေးညဝေပြရစီရှားလျောငဲ့ပြင်နှလုံးမှာဖြူစင်ချေနဲ့လူတွင်ကျေပကံသားတွေတို့ကိုအားကိုကိုယုံကိုးကပါကိုမျိုးကုံတမန်တက်ပေလိမ့်ဓာတ်ထက်တဲ့ပကံမှာမြမာတို့ခေဟောင်းစီဒီနဲ့တစောင်းဆယ်ချောင်းနဲ့ဇပနံရွှေပောက်ကံပြည်တကြောမှာပေါ်ကျင်တိုင်းပေါ်တဲ့ပြင်ဝါပြောတဲ့သာသနာခေါင်းလောင်းတဲ့ညံမစင်းရင်နဲ့ပကံပွဲတာလွန်းလို့လာသူလာသွားသူသားလေတွင်သားပြည်တော်သားအသေးသားမင်းမှုတန်းတစိတ်တဝန်းတလက်ညီပြည်ရေးကိုပြိုင်သူချီတော့ပြည်တော်မြတ်ပဲ့တင်တဲ့ဘဝကပြန်မာရော့တရားငယ်မှန်ရှင်မြတ်ကဲ့အထေအရဟံနဲ့မြေပကံတော်အထာဖုံးနဲ့ပြင်ပြည်လုံးညီညာတော့ဤကဘာမှာပြည်မာရဲလို့ဝင်းကြတဲ့ဒီမင်းဒီပြည်တော်ဖြင့်မာလေးမောင်ချစ်မကြီးနိုင်မှုရွှေစည်းကုံခြေတော်ရင်းစီကခေအောင်ဇံပကံတဲ့ချင်းကိုဖြင့်ညှင်းဆူခဲ့ကြောင်းโอเคအခုကတော့ပကံဒါမျိုးသစ်ပေါ့ပကံမျိုးသစ်ထဲကိုရောက်ရောက်ပြီးတော့ဒီဆိုင်ဒေါ်လာတန်းအတုတ်ဆိုင်เนี่ยဆိုတော့အဲ့ဆိုင်လေးကိုသွားပြီးတော့ပါဆယ်ဝင်တယ်ဝင်ပြီးတော့ကျွန်တော်တို့ဟိုပြန်ရောက်တော့မှာပဲအေးစစ်စစ်ဟိုဖြစ်မယ်အခုဘာဝယ်လာလဲဆိုတော့ဟင်းရွက်နှစ်ထောင်တုတ်ပြီးတော့တမုံပွင့်တုတ်ပြီးတော့မြူရွက်တုတ်ပြီးတော့စိတ်သားလုံးကျော်ဝယ်လာတယ်ဒါကတော့ဒီဘက်ဒေတာမှာထူးထူးခြားခြားရတယ်ဟိုပါပေါ့ဟိုအညာတုတ်လို့ခေါ်ပါပေါ့အဲ့ဒါလေးတွေကျွန်တော်မန်းလေးမှာတော့တခါစားဘူးလေဒီလိုဟာမျိုးပကံမှာလေဒီလိုမျိုးလေးရတယ်ဒီဒေါ်လာတန်းဆိုင်ဆိုတာကျွန်တော်တို့အွန်လိုင်းပေါ်မှာတွေ့တာ ਨੇ ဒီဆိုင်လေးမှာလာပြီးဝယ်တာဗျာโอเคညာစီတန်းလေးဝင်ပြီးအဲ့ဇလူလေးကိုလိုက်ဟုတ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 ်တယ်ဟုတ်တယ်ဗျကျေးဇူးကျေးဇူးဟုတ်တယ်ဆက်ပါပကံမြို့တဲ့ညကတော့ဇီကားနေတယ်ဗျစားစရာတောက်စရာဆိုင်လေးတွေကလည်းအဆုံရှိတယ်။ဒီကညာစီဘက Okay ဒီပိုင်းမြဝေချင်းကိုတော့ဒီမြနဲ့ပဲခြေနဲ့ပြပါဗျ။နောက်နေ့ကျတော့ကျွန်တော်တို့နောက်နေရာလေးဆက်သွားတာပေါ့။အလုံးချစ်စစ်တူပါတယ်။